ရန်ကုန်တိုင်းဒေသကြီးအခြေခံပညာဦးစီးဌာနနှင့်မြန်မာနိုင်ငံကလေးသူငယ်ခွင့်ရမြောက်ဖွံ့ဖြိုးတိုးတက်ရေးကွန်ရက်တို့ပူးပေါင်းကအခြေခံပညာဗဟိုဘူးကလေးအခွင့်အရေးဆိုင်ရာနှင့်ကလေးတို့တာဝန်အသိပညာပေးခြင်းစီမံချက်2019ခုနှစ်ထောင်ဆက်ကောင်းနှစ်ထောင်ဆက်ရှိကိုစတေမာလာဆက်6ရက်နေ့ကရန်ကုန်မြို့ဗဟန်းမြို့နယ်မှာရှိတဲ့အထက်ကနေတောင်မှပြုလုပ်ခဲ့ပါတယ်အခြေခံပညာကျောင်းတိုင်း
be hobby get up your barry. Tongue what goes at the Kunitaga, Lemma, you to get up pit at a CRC, my bashi, a teller, the Alongo, Nangan or Soyane, Pidu Luru, Liza, Langa, Miss Rikadi, come with a good to get barry. Tabby may, Nanga, Anita, Amuza, then the women as she gave a bulo, Mimana, Clayton, a pomo to die, going out getta, Uaga, so Nanga, Kulu, Pepe, your jagay barry. Go at the Kunigra, Lemma, you to get up today to it. Tonarua, the CRC, my bashi, the acheledi bo kle kwin yin ma ba de acheledi a long chan lo nai ngan ma shi de aso ya di chan lo nai ngan ma shi de nai ngan du nai ngan da di a long a hla le sa ba me lite na ba me chin tong ba me no so de gadi khan win che bo a la le u chan lo 60 khu ni de ya thu ke de do do le be chan lo a chang nai ngan yin anitha a chang myo myo chang chan lo chin tong kwin le ma ya ke u ti kwin le ma ya ke u so lo a ri a khu naw bai ma ro chan lo a de ke di democracy snit ko hla chan lo စစ်မှန်တဲ့ democracy စနစ်ကိုကျွန်တော်တို့ဟိုမှန်မှန်ကန်ကန်နဲ့ခြိတက်နိုင်မှုဆိုလို့ရှိရင်အခြေခံအုံမြင့်ဖြစ်တယ်ဒီကလေးအခွင့်အရေးပေါ့လူအခွင့်အရေးလို့လဲဒါပြောလို့ရပါတယ်ကလေးအခွင့်အရေးဆိုတာကကျွန်တော်လူမွေးရပါအခွင့်အရေးမဟုတ်ပါဘူးနောက်တစ်ချက်ကသူကဗာလဲဆိုရင်ဗြိတိသင်တွေပါအခွင့်အရေးလို့ကျွန်တော်တို့ကသုံးနှုန်းပါတယ် အဲ့ဒီအမှတ်ပြုခဲ့ပါတယ်မြန်မာနိုင်ငံဟာ1960တခုနှစ်ကစတင်ကလက်မှတ်ရေးထိုးခဲ့ပြီးလက်မှတ်ရေးထိုးထားတဲ့အချက်အလက်တွေကိုကလေးသူငယ်တွေသိရှိအောင်အခြေခံပညာဗဟိုပြုကလေးခွင့်ရေးဆိုင်ရာနဲ့ကလေးတို့တာဝန်ဆိုတဲ့အသိပညာပေးခြင်းတွေကိုအခြေခံပညာကျောင်းတွေမှာပြုလုပ်ခဲ့ပါတယ်ကလေးများရတဲ့အခွင့်အရေးတွေကိုရရှိစေရန်နဲ့တာဝန်ခံမှုတာဝန်ယူမှုအပိုင်းတွေကိုသိရှိပြီးလိုင်းနာ
ตีกูตีอาเมสุดๆจันทร์รู้ว่าตรุตีเอานี่แหละมีมีเนี่ยจันทร์รู้จูซาเกลี่ยแล้วดีเลชี่สัวเลทเทมาปีกันเลยสัวเลทเทดวงเลยจันทร์รู้จูซาเกลี่ยเลชี่สัวเลทเทมาโรจันทร์รู้ที่เจ้าเนี่ยมาวิมีโรชิแกมปิญญาโบปิวเคลียร์คุยยิ่งใส่เนี่ยเคลียร์รู้เย่ตาวิ่งสุดเลยอย่าบอกตัวตรุคุยยิ่งรู้ตรุตีอาเมตรุเย่ที่ตาวิ่งมุดตาวิ่งขามุอาบาริชี่เลยสุดเราเคลียร์ที่กูตีอาเมมาตีไปเนี่ยตรุดีตาวิ่งมุดตาวิ่งขามุดีม
နာဆိုင်ရာတွေလည်းထုံနှီးတူပါပဲဆိုတော့ဒါပါလဲဆိုလို့ရှိရင်ခုနကိုယ့်ရဲ့အခွင့်အရေးကိုကိုတိုင်ဂဂနနာမသိရှိလို့ဖြစ်တယ်ကိုယ့်ရဲ့အခွင့်အရေးကိုဂဂနနာသိရှိပြီးတော့ခုနပြောတဲ့တာဝန်ယူမှုတာဝန်ခံမှုကဘာတွေရှိရမယ်ဆိုတဲ့အနေအထားကိုလည်းလာဒါကလေးတိုင်းကတိကိုတိရမယ်ပေါ့တိမှသာလင်သူတို့လိုင်းနာကျင့်သုံးနိုင်မယ်လိုက်လျှောက်နိုင်မယ်ပေါ့အခြေခံပညာဘဟုဗျူကလေးအခွင့်အရေးဆိုင်ရာနဲ့ကလေးတို့တောင်းဆိုတာတောင်းပေါင်း 9,000 ကျော်အလုံးကျုံးဝင်ပါတယ်pilot project ကိုအဖွဲ့၄၅ဖွဲ့ပူးပေါင်းပြီးလှုပ်ဆောင်နေတာဖြစ်ပါတယ်2019-2018မှာတော့ pilot project အနေနဲ့ကျောင်းပေါင်း20မှာပြုလုပ်နေပါတယ်ဩဂုတ်လကနေဒီဇင်ဘာလအထိ9လကြာအပိုင်း3ပိုင်းခွဲကလှုပ်ဆောင်သွားမှာဖြစ်ပါတယ် pilot project ပြီးရင်ရခိုင်တိုင်းဒေသကြီးတွေမှာဆရာဆရာမတွေကိုသင်တန်းပေးသွားမှာလည်းဖြစ်ပါတယ်